ထမေကွန်တခုကတော့မန်နတ်ကဘယ်ပုံနဲ့ကနတ်ဖြစ်ပါလဲရှင်ဗျာ။ तू ကဘာကြောင့်ထင်ရှားပြီးတော့တကိုးကြီးရဲ့လို့ပြောကြရလဲရှင်ဗျာ။မန်နတ်ဆိုတဲ့ဒီနတ်ကကုသကောင်းမှုကြောင့်နတ်ဖြစ်ပေမဲ့လို့လူတွေပဲဖြစ်ဖြစ်တိရစ္ဆာန်တွေပဲဖြစ်ဖြစ်အလုံးသရုံးဝါးတွေမှာစီရိုက်တဲ့ဝါသနာဆိုတာရှိတာသိတာနော်မှန်ပါမှန်ပါဒါတော့လက်ခံရမှာမှန်ပါဗျာလူချင်းတူပေမဲ့ဇေယဝါသနာမတူကြအောင်မဟုတ်လားမှန်ပါဗျာတချို့ကဇေယဆိုးတယ်တချို့ကဇေယကောင်းတယ်လူပေမဲ့ဖြစ်သဘောကောင်းတဲ့ကောင်ရှိတယ်သဘောဆိုးတဲ့ကောင်ရှိတယ်မှန်ပါမြေမျိုးရှိတယ်မှန်ပါဗျာဇေယဝါသနာအဆိုးပါတဲ့လူတယောက်ကနေပြီးတော့ကုသကောင်းမှုကြောင့်မနှက်ဆိုတာဖြစ်သွားတယ်သူကဘယ်ပုံနဲ့မှပါတာတော့ဆိုရင်နတ်ပြည်၆ထပ်မှာအမြင့်ဆုံးဖြစ်တဲ့ပရဏိမိတဝတ္တဝတ္တိဆက်ပုံမှာဖြစ်တယ်မှန်ပါဗျာတတန်အရှိဆုံးစီစဉ်ဥစ္စာလည်းအမြင့်မားဆုံးတတန်လည်းရှိဆုံးအဲ့ဒီဘုံမှာသူဖြစ်တယ်ဒါပေမဲ့အဲ့ဒီဘုံမှာသူကဘယင်တော့မဟုတ်ဘူးအုတ်ချုပ်တဲ့နတ်မင်းကြီးမဟုတ်ဘူးမှန်ပါဗျာနတ်မင်းကြီးရဲ့စကားနားမထောင်မဲနဲ့လှုပ်ရှားလှုပ်တဲ့နတ်ဒါမို့လို့သူကိုမာရလို့ခေါ်ရပေါ့မှန်ပါဖြည့်ဆည်းတတ်တဲ့ဝါသနာပါလို့ဖြည့်ဆည်းရမဲ့သူကခြေနတ်တာမှန်ပါဗျာဟိုအချောအချွတ်အပျော်အနောက်ဒီမှာကဘူးဖြစ်လို့ပြည့်စုံလို့ချင်းတဲ့ဝါသနာတွေဇေယျဆိုးတွေသူမှာပါတယ်မှန်ပါဗျာအဲ့တော့သူကဝသဝတ္တိနတ်ပြည်ကဝသဝတ္တိနတ်မင်းကြီးကိုပုံကံပြီးသူလှုပ်ရှားလုပ်တဲ့နတ်အဲ့လိုပဲမှန်ပါနော်မှန်ပါဗျာသူကဘာကြောင့်ထင်ရှားတော့ဆိုတော့လောကမှာကောင်းတဲ့လူတွေဆိုးတဲ့လူကပို့ပို့ပြီးတော့ထင်ရှားတာဖြစ်မှန်ပါဗျာမှန်ပါနော်ဆိုးတဲ့လူတွေကပို့ပို့ထင်ရှားသူဘာကြောင့်ထင်ရှားတော့ဆိုရင်အဆိုးကသူများတဲ့လွန်ကဲလို့သူထင်ရှားတယ်လို့ပြောမှာမှန်ပါဗျာတကူကြည့်တယ်ဆိုတော့သူ့ရဲ့ပင်ကိုဝသဝတိနတ်ပြည်ကိုကသူလှုပ်ခဲ့တဲ့ကုသကောင်းမှုတွေကြောင့်သူဟာအစွမ်းတကူကြည့်တဲ့ဒီနတ်မျိုးတွေမှာဖြစ်တာမဟုတ်မှန်ပါဗျာသူ့ပင်ကိုကမွေးရတကူသူ့မှာရှိတယ်လို့ပြောနိုင်တယ်မှန်ပါဒါကတော့ကုသကောင်းမှုကြောင့်ဖြစ်တာသို့တော့သူများကိုဒုက္ခပေးတယ်ဘာလို့အထူးသဖြင့်ဒုက္ခပေးတယ်ဆိုတာကောင်းတာလုပ်တဲ့ပုံကိုယ်တွေကိုသူဒုက္ခပေးတာမှန်ပါဗျာသူ့ရဲ့အတွေးအမြင်ကကောင်းတာလုပ်လို့ရှင်သူ့ကိုဆန့်ကျင်တယ်လို့ထင်တယ်မှန်ပါဗျာမကောင်းတာလုပ်တဲ့လူတွေကသူ့မိတ်ဆွေတွေသူ့ကိုပေါင်းသိနေပဲလူတွေတောင်းမပဲအခုရှိကြတယ်မဟုတ်လားမိဖြစ်ဆွေပြေးဆိုရင်အရင်သေးစားမတော့စားဘူးဆိုတဲ့ပုံကိုယ်ဟာလူတိုင်းနဲ့ပေါင်းသိလို့မရတော့မှန်ပါဗျာမှန်ပါဗျာဟုတ်တယ်မဟုတ်လားမှန်ပါဗျာတချို့ကအရင်မတော့ဘူးဆိုရင်အဲ့ဒီဝိုင်းထဲမှာသူကတိတ်ပြီးတော့ဝင်မဆန်းတော့ဘူးလေမှန်ပါဗျာမကြိုက်ရှင်ညာဘူးပေါ့သဘောမှာမကြိုက်ရှင်ညာဘူးအဲ့ဒီနိုင်ကလည်းအဲ့တိုင်းပဲသူလိုလှုပ်ပြီးတော့သူလိုမကောင်းတာလှုပ်တဲ့လူပဲသူကသဘောကျတယ်မကောင်းတာမလှုပ်ဘူးဆိုတဲ့လူကိုသူကဒုက္ခပေးခြင်းမှန်ပါဗျာအဲ့လိုပဲမှားမှာပဲမှန်ပါဗျာ